ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ပရိသတ်များအားလုံးကိုကျွန်တော်တို့ရဲ့တစ်ခေတ်တစ်ခါအစီအစဉ်ကနေပြီးတော့ကြိုဆိုပါရခင်ဗျာ။ကျွန်တော်တို့ရဲ့တစ်ခေတ်တစ်ခါအစီအစဉ်ဟာဆိုလို့ရှိရင်တော့ပရိသတ်တွေကိုတစ်ချိန်လုံးကအောင်မြင်ကျော်ကြားခဲ့တဲ့အနုပညာရှင်တွေရဲ့အကြောင်းကိုပြန်လည်ပြီးတော့ကျွန်တော်တို့ရှာဖွေတင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒီတစ်ခေါက်ကျွန်တော်တို့ရဲ့တစ်ခေတ်တစ်ခါအစီအစဉ်မှာဆိုလို့ရှိရင်တော့သူ့ရဲ့တဘောလုံးဘာပဲလုပ်လို့အောင်မြင်ခဲ့တယ်လို့ပြောလို့လည်းရတယ်။ပြီးတော့အကယ်ဒမီ၅ဆုရှင်မြင်သားကြီးကျော်ဟင်းရဲ့အကြောင်းကိုတင်ဆက်ပေးကြပါရခင်ဗျာ။ကျွန်တော်အရင်ဆုံးကကပိုင်းတိုက်ပါအဲ့မဲ့ဒီအလုပ်တွေမကောင်းမှန်းပြီးလို့ကျွန်တော်မလုပ်တော့ဘဲနဲ့စက္ကနင်းပြီးအေးအေးဆေးဆေးကောင်းကောင်းနေဆရာပြပါ။အဲ့မဲ့လူတွေကတမျိုးပဲဆရာကျွန်တော်ကောင်းမွန်နေတာကြဲဘူး။ကျွန်တော်မှားခဲ့တဲ့အမှားကိုအပြစ်ချတယ်ကျွန်တော်အနိုင်ကျင့်ကျွန်တော်အနိုင်ကျင့်တယ်ဆရာကျွန်တော်ဒါကိုသိမခံနိုင်လို့လူတယောက်ကိုကျွန်တော်ရိုက်ခဲ့တယ်။ကျွန်တော်တောင်းတီးရောက်တယ်။ကြောက်မှလေးလမ်းနဲ့ခင်ဗျားတော်တော်လူကြီးပြီးသားတယ်။ဘာလို့မှမလုပ်ဘဲနဲ့တောက်သေးချောက်ပြောနေတာဟာကြီး။ဟေးဒါဒီငါတောင်းမှပါတယ်ကွာ။ငါတော့မပြမပြမပြမကွာမပြဘူးဗျာမပြဘူးပြမဘယ်ရောက်သွားတဲ့ကောင်လေးတောက်လို့တုတ်လာတာကနင်တော်ဟမ်ဘယ်ရောက်တဲ့နင်ခင်းနေတာပေါ့ဟဲ့တာတည်းခင်ဗျားကိုတုတ်နေပါရင်ဗျတာတည်းတော့တာတည်းခင်ဗျာမြန်မာပြည်ကျော်ရင်ကိုတော့1948ခုနှစ်မှာဖခင်ဖြစ်တဲ့သူအငိမ့်စားခရိုင်ရဲဝန်ဦးကျော်မောင်စိန် DYSP နဲ့မိခင်ဒေါ်ချူချူတို့ကနေပြီးတော့လူဖွားခဲ့တာဖြစ်ပါတယ်။မြန်မာပြည်ကျော်ဟင်းရဲ့နာမည်ရင်းကတော့ကျော်ထင်းဖြစ်ပြီးတော့မှဒါကြောင့်မလို့လဲသူ့ကိုငငယ်တုန်းကကျော်ကြီးဆိုပြီးတော့နာမည်ပြောင်းစားနောက်ပြီးတော့ခေါ်ကြရတယ်ဖြစ်ပါတယ်။ကျော်ဟင်းကငငယ်လေးတည်းကတော်တော်ဆိုးတဲ့ကလေးဖြစ်ပေမဲ့လည်းအတန်းနဲ့မှာစားတော်တယ်ဆိုတာဘယ်လို့မှငြင်းလို့မရတဲ့ចောင်းသားတယောက်ဖြစ်ပါတယ်။1952ခုနှစ်သူចောင်းစားတက်တုန်းကဒီညံကောင်းလုံးနဲ့ဒါဖြတ်ထုံးညံရှိရဲ့အတန်းနဲ့မှာစားတော်တယ်ဆိုပြီးတော့ဆံမတွေကအတိမတ်ပြုတယ်ဆိုပေမဲ့လည်းသူကခဏခဏရံဖြစ်တဲ့အတွက်ကြောင့်မလို့ចောင်းကြီးရုံကန်လည်းရောက်ပါတယ်။ဒါအပြင်ကမှခဏခဏဆိုးတဲ့အတွက်ကြောင့်မလို့သူကចောင်းပြောင်းခဲ့ရတာဆိုလို့ရှိရင်လည်းအချိန်40လောက်ထိចောင်းပြောင်းခဲ့ရတယ်ပေါ့နော်။လူပြိုပေါင်းအွယ်မှာဆိုလို့ရှိရင်အိမ်မောကနေပြီးတော့မှ16ခေါက်လောက်ထိစင်မှုသွားပြီဆိုပြီးတော့လည်းကျွန်တော်တို့မှတ်တမ်းတွေရသိရပါတယ်။ကိုတန်းကိုကြပြီးတဲ့အခါမှာဆိုလို့ရှိရင်တော့သူနှစ်နှစ်တောင်မှကိုတန်းကိုဇာတ်ကြပြီးတဲ့အခါမှာဆိုလို့ရှိရင်တော့အပြင်ဖြေနေနဲ့သူဖြေတော့မယ်လို့သူဆုံးဖြတ်ပြီးတော့မှဒါရှာဖွေဖြေတဲ့အခါမှာတော့ပြန်လည်ပြီးတော့မှဒီအပြင်ဖြေနေနဲ့သူအောင်လာခဲ့တာဖြစ်ပါတယ်။ဆယ်တန်းကိုကြတော့သူ3လလောက်စာတင်ကြခဲ့တယ်။အဲဒီနောက်မှာတော့သူအကြောင်းဆက်မတက်တော့ပဲနဲ့1966ခုနှစ်မှာလေတက်ထဲကိုဝင်ရောက်ခဲ့ပြီးတော့မှတစ်နှစ်ကြာ1968ခုနှစ်မှာသူဆယ်တန်းပြန်ဖြေရပါတော့ဆယ်တန်းပြန်ဖြေတဲ့အချိန်မှာကြတော့ဒီခစရင်နဲ့ဆယ်တန်းကိုလည်းအောင်မြင်ခဲ့တဲ့မြင်သားကြီးဖြစ်ပါတယ်ကျော်ဟင်းကကျွန်တော်တို့ဒီကောင်စိုးလေးလည်းဖြစ်တယ်ပေါ့နော်အငယ်လေးတည်းကလည်းအရန်စိုးတဲ့အတွက်ကြောင့်မလို့ကြီးလာတဲ့အခါမှာကြတော့သူကစိန်ကော်လီဆိုတဲ့ဒီလူမိုက်အဖွဲ့ပေါ့နော်လူမိုက်အဖွဲ့ရဲ့အဖွဲ့ဝင်တူဖြစ်လာခဲ့တယ်စင်ကိုလီကိုင်းမှာကျော်ရင်သာဖြတ်တန်းကျင်လည်ခဲ့ရတဲ့နေ့ရက်ဒီကအတွေ့အကြုံတွေ ਆ ဆိုလို့ရှိရင်နောက်တစ်ချိန်မှာသူ့ရဲ့ကြိတ်ကြိတ်တူအောင်မြင်ခဲ့တဲ့ရုပ်ရှင်ဇာတ်ကားဖြစ်တဲ့လူမိုက်တရားဆိုတဲ့ရုပ်ရှင်ကားရဲ့ဇက်ကောင်အတွက်အများကြီးအထောက်အကူဖြစ်ခဲ့မယ်လို့ထင်ပါတယ်။စင်ကိုလီကိုင်းရဲ့နေ့ရက်ဒီနောက်မှာတော့ကျော်ရင်ကတကယ်ကိုဥပညာလောကထဲကိုထထဲဝင်ဝင်နဲ့ဝင်ရောက်လာခဲ့တဲ့မင်းသားအတစ်တလက်အနေနဲ့ဒါပေါ်ထွန်းလာခဲ့တာဖြစ်ပါတယ်။1980ပြည့်နှစ်အဲ့ဒီအချိန်မှာဆိုလို့ရှိရင်တော့ရုပ်ရှင်မင်းသမီးစန္နာနဲ့တွဲဖက်ရိုက်ကူးခဲ့တဲ့ဖူးစာလန်းစုံဆိုတဲ့ဇာတ်ကားကတော့ကျော်ဟင်းရဲ့ရုပ်ရှင်လောကတွေကိုပထမဦးဆုံးစတင်လှမ်းလာတဲ့ခြေလှမ်းလို့ပြောလို့ရပါတယ်။ဖူးစာလန်းစုံဆိုတဲ့ဒီဇာတ်ကားနာမည်အတိုင်းပဲအဲ့ထဲမှာပါတဲ့မင်းသမီးကြီးဒါစန္နာနဲ့ဆိုလို့ရှိရင်ကျော်ဟင်းကဒါဖူးစာစုံခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ။အဲ့ဒီနောက်မှာတော့မင်းသားကျော်ဟင်းရဲ့ဒီဇိုက်ကွင်းပေါ်ကသူ့ရဲ့ identity ပြီးသွားတဲ့အခါမှာတော့မတူညီတဲ့ဒီရုပ်ဆောင်မှုတွေပြီးတော့အလုပ်ပေါ်မှာတကယ်ကိုလေးလေးစားစားနဲ့အားထုတ်တဲ့ပုံရိပ်တွေကြောင့်တဖြည်းဖြည်းနဲ့နာမည်ရရှိလာခဲ့ပြီးတော့မှ1989ခုနှစ်မှာအကာကအချစ်အနှစ်ကမြစ်တာ1982ခုနှစ်မှာတော့မွန်းတဲ့ချိန်တွေနေဝင်သည်1989ခုနှစ်မှာပန်းမြိုင်လေကဥယျာဉ်မှု2003ခုနှစ်မှာနေကမွေးတဲ့လအစားရှိသဖြင့်ကျွန်တော်တို့ရုပ်ရှင်ဇာတ်ကားတွေမှာဆိုလို့ရှိရင်အကောင်ဆုံးအမျိုးသားဆက်ဆောင်စုကိုအကယ်ဒမီရရှိခဲ့တာလည်းဖြစ်ပါတယ်။အဲဒီနောက်မှာတော့1994ခုနှစ်ဝေလဲမွေကျွေလဲမွေဆိုတဲ့ဇာတ်ကားမှာဆိုလို့ရှိရင်တော့ဒါဇက်ပိုစုတစုရရှိခဲ့တဲ့အတွက်ကြောင့်မလို့မြန်မာပြည်ကျော်ရင်ကအကယ်ဒမီ၅ဆုရှင်မြန်မာပြည်လည်းဖြစ်လာခဲ့တာဖြစ်ပါတယ်။ရုပ်ရှင်လောကတွေကိုဝင်ရောက်ပြီးတော့မှ၄နှစ်ပြည့်ရဲ့နေ့မှာကျွန်တော်1980ခုနှစ်မှာဆိုလို့ရှိရင်တော့ပထမအဦးဆုံးအနေနဲ့သူကဒါဒရိုက်တာလုပ်ပြီးတော့တရုပ်ဆောင်လုပ်ပြီးတော့ရိုက်ကူးခဲ့တဲ့ဇာတ်ကားကကြတော့စိန်သွမဟုတ်စိန်ဆိုတဲ့ဇာတ်ကားပဲဖြစ်ပါတယ်။အဲဒီဇာတ်ကားမှာလည်းသူကိုယ်တိုင်ဒရိုက်တာအနေနဲ့ဒါပါဝင်ပြီးတော့မှမင်းသားအနေနဲ့လည်းသူစူးစမ်းပြီးတော့ရိုက်ကူးတင်ဆက်ခဲ့တာဖြစ်တယ်။ပြီးတော့နောက်တစ်ခုအနေနဲ့မင်းသားကြီးကျော်ဟင်းကမွန်းတဲ့ချိန်တွင်နေဝင်သည်ရဲ့ဒီအဲဇာတ်ကားရဲ့ပေါ့နော်ကြော်ညာဒီဇိုင်းတွေပိုစတာတွေအားလုံးကိုသူကိုယ်တိုင်ပဲနေမင်းထိတ်ခေါင်ဆိုတဲ့
ဒီနာမည်နဲ့ပေါ့နော်ပိုစတာတွေဒီဇိုင်းတွေကိုသူကိုယ်တိုင်ဖန်တီးခဲ့တာလည်းဖြစ်ပါတယ်။မင်းသားကြီးကျော်ဟင်းကရုပ်ရှင်လောကမှာပဲအောင်မြင်တာမဟုတ်ဘဲနဲ့သူကစာဖတ်တဲ့နေရာမှာစာရေးတဲ့နေရာမှာလည်းတော်တော်လေးဝါသနာကြီးတဲ့သူကျော်ဖြစ်ပါတယ်။ဒါကြောင့်မလို့လေသူကဝိထုတူဝိထုရှိတွေအများကြီးရေးပြီးတော့မှပရိသတ်တွေကိုချပြခဲ့တယ်။အဲသူရဲ့ထူးခြားတဲ့ရေးသားပုံအကောင်းမွန်တဲ့တင်ဆက်ပုံတွေကြောင့်မလို့ပရိသတ်တွေတာမကပဲနဲ့စာပေလောကကလည်းကျော်ဟင်းကိုဒါအမှုပညာရှင်တယောက်စာရေးဆရာတယောက်အနေနဲ့လက်ခံခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ။ကျော်ဟင်းကစာပေလောကမှာလည်းမဟုတ်ဘဲနဲ့တချင်းဆိုတဲ့နေရာမှာလည်းတော်တော်လေးပါတယ်မူပါလာတဲ့သူတို့ပြောလို့ရပါတယ်။ကျော်ဟင်းအနေနဲ့တကယ်ကိုအောင်မြင်ခဲ့တဲ့ရှိုးပွဲတွေအများကြီးသူလုပ်ခဲ့တယ်။ဒေသချင်းတွေလည်းသူအများကြီးဖန်တီးပြီးထုတ်ခဲ့တယ်။ဇုံလွဲခွေတွေအများကြီးသူထုတ်ခဲ့တယ်။တချင်းတွေလည်းတော်တော်လေးပေါက်တဲ့အပြင်ကမှနောက်ထပ်တစ်ခုအနေနဲ့ကျော်ဟင်းကခင့်မိတယ်ဆိုတော့တယောက်လို့လည်းကျွန်တော်တို့ပြောလို့ရပါတယ်။ဘာကြောင့်လဲဆိုတော့သူကဒီ hip hop တွေပေါ်လာတဲ့အချိန်မှာလည်းသူက rapper တွေနဲ့ပေါင်းပြီးတော့တချင်းတွေဆိုတဲ့ရှိုးပွဲတွေမှာသူဆိုတယ်။အဲပြီးတော့သူခင့်ရည်စည်းကြောင်းနဲ့အများတန်းရှိနေတဲ့အဆိုတော်တယောက်အနေနဲ့လည်းရှိတယ်။ပြီးတော့တချင်းကောင်းတွေအများကြီးလည်းပရိသတ်တွေရှင်တဲ့ကိုထည့်ပေးနိုင်ခဲ့တဲ့အဆိုတော်ကြီးတယောက်အနေနဲ့လည်းရည်တည်ခဲ့တာဖြစ်ပါတယ်내소라미에변성미개지디로떠게부르마떠래아부정소라모네아치아하아하고라데미랑떠게레မင်းသားကြီးကျော်ဟင်းကဒါအပြင်ကိုမှဆနာလိုမျိုးဒီရုပ်ရှင်လောကမှာအောင်မြင်တယ်စာပေလောကမှာလည်းအောင်မြင်တယ်တချဲဆိုတဲ့နေရာမှာလည်းအောင်မြင်တယ်ဒီလိုဖြစ်နေတဲ့အနုပညာရှင်နံပါတ်1မင်းသားကြီးอ่ะဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအနုပညာကြီးတခေတ်ခါတော့ဆိုလို့ရှိရင်အများဆုံးရတဲ့မင်းသားကြီးတယောက်လည်းဖြစ်ခဲ့တာတော့မမပါဘူး1968ခုနှစ်ကနေပြီးတော့2008ခုနှစ်အထိသူရဲ့အနုပညာတက်တန်း42နှစ်အတွင်းမှာဆိုလို့ရှိရင်ရိုက်ကူးခဲ့တဲ့ရုပ်ရှင်ကားပေါင်းက222ကားရှိပါတယ်ဗီဒီယိုကားပေါင်းကကြတော့362ကားရှိပါတယ်အဲသူတည်ဆူခဲ့တဲ့တချင်းကွေပေါင်းကကြတော့14ကွေနဲ့ရေးသားထုတ်ဝေခဲ့တဲ့စောင်းအုပ်ပေါင်း6အုပ်ရှိခဲ့ပါတယ်မြန်သားကြီးကျော်ဟင်းနောက်ဆုံးရိုက်ကူးခဲ့တဲ့ရုပ်ရှင်ဇာတ်ကားကတော့ဂျိုးဒန်းဆိုတဲ့ရုပ်ရှင်ဇာတ်ကားပဲဖြစ်ပါတယ်ခင်ဗျာ2008ခုနှစ်နိုဝင်ဘာလ4ရက်နေ့မှာကျော်ဟင်းကရုပ်ရှင်လောကကနေပြီးတော့မှအနားယူခဲ့တာဖြစ်ပါတယ်အဲဒီနောက်မှာတော့သူကရဟန်းဝိခဲ့ပါတယ်ဘွဲတော်ကကြတော့ဦးကိဋ္ဌိတာရာဖြစ်ပါတယ်ဦးကျော်ဟင်းရဟန်းဝိခင်ရဆိုလို့ရှိရင်လည်းကျော်ဟင်းကနောက်ဆုံးနှုတ်ဆက်ကြီးခြင်းဆိုပြီးတော့သူပေါ့နော်ဒီအနုပညာလောကတဲကသူမထွက်သွားခင်မှာအဲမြန်မာတိုင်းနိုင်ငံလုံးအနှံ့ကိုပတ်ပြီးတော့မှသူကြီးထွက်ခဲ့တယ်အဲဒီနောက်မှာဆိုလို့ရှိရင်တော့သူဒီသာသနာ့ဘောင်တဲကိုဝင်သွားခဲ့တာဖြစ်ပါတယ်ရဟန်းဘောင်ကိုဝင်ပြီးတော့မှတရားပွဲတွေပြုလုပ်ခြင်းအဲပြီးတော့ဒီတရားဟောတာနဲ့ပတ်သက်ပြီးတော့မှတချို့တွေကဆိုလို့ရှိရင်ကျော်ဟင်းကိုလုံးဝမကြိုက်ကြဘဲနဲ့ဝေဖန်တဲ့သူတွေလည်းရှိပါတယ်ဒါပေမဲ့အဲကျော်ဟင်းရဲ့ဦးဒိဋ္ဌိတာရရဲ့ပေါ့နော်ဒီဟောပြောချက်တွေသူ့ရဲ့ flow တွေကိုသဘောကျပြီးတော့မှသူ့နောက်ကိုလိုက်နေတဲ့ပရိသတ်ကလည်းဒုနယ်တည်းရှိကြသေးကြပါတယ်ကျော်ဟင်းကဆိုလို့ရှိရင်တော့ဒီရဟန်းပေါင်ကိုဝင်တဲ့အခါမှာလည်းသူကဒီတရားစာပေတွေရေးသားခဲ့ပါတယ်ကလောင်နာမည်ကကြတော့ဦးဒိဋ္ဌိတာရခိတ32ပုံဆိုတဲ့နာမည်နဲ့ရေးသားခဲ့တာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါပရိသတ်တွေကိုကျွန်တော်တို့ဒီကနေ့တစ်ခေတ်တစ်ခါအစီအစဉ်ကနေပြီးတော့တက်ဆက်ပေးခဲ့တာဆိုလို့ရှိရင်တော့လူသားအားလုံးကိုလေးစားပါတယ်ဆိုတော့အနုပညာရှင်ကြီးအကယ်ဒမီ၅ဆုရှင်မြင်သားကြီးပြီးတော့ဘဝမှာဘာပဲလုပ်လို့အောင်မြင်အောင်လုပ်ခဲ့တဲ့မြင်သားကြီးကျော်ဟင်းရဲ့အကြောင်းကိုပြည့်ပြည့်စုံစုံတက်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာငါသားနဲ့ငါနဲ့ကွဲနေလို့ဒီပတ်စံပေးလိုက်ဟဲ့လူခင်ဗျာပတ်စံပြန်ယူသွားတော့သားပြန်မေး妈呀真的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 真ဘလို့မအောင်တားလို့မရဘူးမယူပါနဲ့ဒီမိမကိုမယူပါနဲ့ထောင်ချောက်တွေဆင်ထားပြောလို့ကိုမရဘူးပရိသတ်တွေကိုဒီကနေ့မှာဆိုလို့ရှိရင်တော့တခက်တခါတုန်းကမြန်မာနိုင်ငံရဲ့နံပါတ်1တရုတ်ဆောင်မြင်သားကြီးအဆိုတော်ကြီးစာရေးဆရာကြီးဘလို့ပဲခေါ်ခေါ်အောင်မြင်ခဲ့တဲ့အနုပညာရှင်ကြီးတူဖြစ်ခဲ့တဲ့ကျော်ဟင်းရဲ့အကြောင်းကိုကျွန်တော်တို့တွေတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာဒီကနေ့စီစဉ်လိုပဲပရိသတ်တွေစိတ်ဝင်စားစေမယ့်အနုပညာရှင်တွေရဲ့တခက်တခါတုန်းကအောင်မြင်ခဲ့တဲ့အကြောင်းအရာတွေပုံရိပ်တွေကိုပြန်လည်တင်ဆက်ပေးနေတယ်ကျွန်တော်တို့ရဲ့တခက်တခါစီစဉ်ကိုအမြဲတမ်းစောင့်ကြည့်ပြပါလို့ဖိတ်ခေါ်နေတယ်ပဲဒီကနေ့စီစဉ်ကနေနှုတ်ဆက်လိုက်ပါတယ်ခင်ဗျာ